တတ်သောရင်ကတော်နော
ဝိရဒရာမှာဘိုးပေါက်တဲ့ခါကျတော့မြတ်စွာဘုရားကိုတော်မြတ်ကိုယ်တိုင်အဲ့ဝိရဒရာမှာရှိတယ်။ဝိရဒရာမှာတရေသုံးပြီးနေတဲ့ခါကျတော့မြတ်စွာဘုရားမိုးရွာအောင်လုပ်လို့မရဘူးနော်။အေးအဲ့ဒါလည်းနားလေဟုတ်။ဒီခါကျတော့မြတ်စွာဘုရားဆိုဟာအကုန်လုံးလျှောက်ပြီးတကိုကြီးတွေအကုန်လျှောက်ထဲအဲ့လိုမျိုးကြီးတွေဖြစ်နေမကောင်းဘူး။မြတ်စွာဘုရားရဲ့ဉာဏ်ကိုပဲမြင်ရမှာ။ဟုတ်ပြီနော်သဗ္ဗညုတဉာဏ်နဲ့အာသွဲခရဉာဏ်။အာသွဲခရဉာဏ်ဆိုတာအဲ့တော့ကိလေသာကိုကုန်ခန်းပြီးတော့စိတ်ရဲ့လွတ်မြောက်မှုရတဲ့ဉာဏ်ဟုတ်ပြီနော်အဲ့လိုလေးသိချင်းတဲ့ကမ္ဘာသိပါဠိဖြစ်ခဲ့ပြီးတော့မြတ်စွာဘုရားရဲ့အာသောပုံခန်းတဲ့ဉာဏ်တော်ဟောကိုကြီးညိုဖို့မလိုဘူးလားလို့လားအေးအဲ့တော့အဲ့ဝိရဒ္ဓရာပြီမှာမြတ်စွာဘုရားရဲ့ဟာဘိုးကောင်တဲ့ခါကျတော့စွန်းတွေ့အမနာခက်ခဲတယ်အမနာခက်ခဲတဲ့ခါကျတော့ကုံတယ်ရလာရောက်တဲ့ခါကျတော့အဲ့ကုံတယ်ထပါမြင်းကျွေးတဲ့ဂျုံတွေမြင်းဟိုထောင်းထောင်းကျွေးတဲ့ဂျုံတွေရှိတယ်အဲ့ဂျုံတွေကိုအာရဏာသွားပြီးတော့အဲ့မှာကုံတယ်ထမှာလူခံရတယ်လူခံတော့မှပြန်လာခါအဲ့ဂျုံတွေကိုထောင်းပြီးတော့ကျူပြီးတော့မြတ်စွာဘုရားကိုကရတယ်။ဟောအဲ့လိုမျိုးတွေမရှိဘူးလားရှိတာ။အေးအဲ့ဒါတွေဟာပါကဒဒုက္ခခေါ်တာပေါ့။ဘာဒုက္ခခေါ်လဲ။အေးမြတ်စွာဘုရားရှင်ကိုရောမြတ်တော်အဲ့ပါကဒဒုက္ခတွေကိုမခံဘူးလားခံရလား။အေးဟုတ်တာပေါ့ဒီခါလေးမြတ်စွာဘုရားခေါင်းကိုက်ဘူးလားကိုက်လား။အဲ့ခေါင်းကိုက်တော့ခေါင်းကိုက်တယ်ကိုက်တယ်ကိုက်တာဒုက္ခဝေဒနာပဲဖြစ်ပြက်လို့မြတ်စွာဘုရားမြည်နေလား။အာရီများပေါ့အောင်မှတ်နေလား။မမှတ်ဘူးအဲ့ဆိုမြတ်စွာဘုရားခေါင်းကိုက်တော့ဘာလုပ်တော့เอ้ยอะล่ะสีบกะสีทวบิ๊ดอานันทางาเตียก้องไก่นี่เลยโปียวทวสีบกะสีทวซีทวตองจีทวบิ๊ดเนาะมาท่านเนาะยัสวาเปียก้องไก่เนาะบ่าลุ๊ดเนาะซีทองเตบะตุสีทวตองเอ้ยอะล่ะสีบกะสีทวบิ๊ดซีทองบิ๊ดยัสวาเปียซีไม่ต้องหูล่ะต้องล่ะเอ้ยเดธนาผัดเลยสุราหาอนิจจทุกข์อนัตตฮ้อราจีฉอกบิ๊ดซาบิ๊ดไม่ผัดหยาบูမြတ်စွာဘုရားခန္ဓာနဲ့ပတ်သက်ပြီးဘလို့နေထိုင်သွားတယ်ဆိုတာသာဒေသနာဝင်နေတာရတယ်။အဲ့တော့ပါဠိတော်တွေကြည့်တယ်စာပေတွေဖတ်တယ်ပိဋကလေးလာတယ်ဆိုတာအဲ့လိုနေလာရတာ။ဟုတ်ပြီနော်နည်းနည်းရုပ်ရိုးနာကြီးကြီးနဲ့နားတော်တာဖို့မလိုဘူးလားလို့လား။အဲ့နာကြီးကြီးနဲ့နားတော်ဆိုတာအခုပလေဘုရားဘုန်းကြီးပြောတာလားဘုန်းကုဆရာကြီးစကားလား။ဒီကိန်းဒါဖြစ်ဒီနေ့ဒုက္ခကိုဘယ်မျိုးခွဲပြီးပြောပါလဲဆိုတော့နှမျိုးပါဖေ။အဲ့တော့ပါကရဒုက္ခကတဝေကဉာဏ်ကိုသာဖြစ်စီတယ်တဲ့။အပါကရဒုက္ခဆိုတာအခုအကြီးမန်နေပေါ်မှာအကြောင်းတိုက်ဆိုင်တိုင်းဖြစ်လာတဲ့ခန္ဓာပြောမယ်တချို့ကသဘောခန္ဓာသဘောခန္ဓာလို့တော့ဟောတယ်နော်သဘောဆိုဘယ်အမှန်မသိဘူးဝဲဝဲပြားပြားသိဖို့မလိုဘူးလားလို့လားအေးသဘောရဲ့လို့တော့ပြောချပါရဲဗျာသဘောဆိုတော့ဘာဒီမှန်းလည်းမသိအဲ့လိုမျိုးကြီးဖြစ်နေတယ်မကွဲမပြားမပြတ်မသားရောထွေးမနေဘူးလားအဲထွေးလုံးရဲ့ဘက်ကြီးနဲ့အလုံးလုံးလို့မရဘူးနော်တခြားနားလည်အောင်ပြောပြမယ်အဲ့တော့အပါကရဒုက္ခဆိုတာဟာတဲ့မျက်စိစကြည့်တဲ့အချိန်မှန်တွေမှာအကြောင်းတိုက်ဆိုင်တိုင်းပြစ်စုံမှာအာယုံနဲ့ဓွာရတိုက်တိုင်းဘာနဲ့ဘာနဲ့တိုက်တိုင်းအာယုံနဲ့ဓွာရတိုက်တိုင်းအဲ့အချိန်မှန်တွေမှာမျက်စိစကြည့်တဲ့အချိန်မှန်တွေမှာအိန္ဒြိယအစိုးရပြီးခန္ဓာ၅ပါးတပေါင်းနဲ့ပြစ်ပြီးတပေါင်းနဲ့မပြက်ဘူးလားပြက်လားအဲ့တပေါင်းနဲ့ပြစ်ပြီးတပေါင်းနဲ့ပြက်တဲ့ဒုက္ခကိုသာလေအပါကရဒုက္ခဟုတ်ပြီနော်အေးအဲ့ဒါပြစ်စုံမှာအကြောင်းတိုက်ဆိုင်တိုင်းပြောလာတယ်ပြစ်စုံပံခန္ဓာဒုက္ခဘာခန္ဓာဒုက္ခဒါဆိုအခုရရှိထားတဲ့ပြင်ဆက်ခန္ဓာကာယကပစ္စုပ္ပန်ခန္ဓာဒုက္ခလားအတိတ်ကြောင်းကြောင်းရတဲ့ခန္ဓာလားဒါဆိုမြတ်စွာဘုရားရှင်ကိုရောမြတ်ကိုယ်တိုင်ဝိရိယဒရာမှာဆွန်ချခြင်းဒုက္ခဥမာငင်းစားတဲ့ဂျုံတွေကိုဖုံးပေးသုံးဆောင်ခြင်းဒုက္ခမတွေ့ရဘူးလားအဲနောက်တစ်ချက်ကအဲ့လိုမြတ်စွာဘုရားရှင်ကိုရောမြတ်ခေါင်းကိုက်ခြင်းဒုက္ခမတွေ့ရဘူးလားကြာကြာထိုင်တော့ညောင်းလာတော့ဘာပြောလို့ဆိုတော့ပြိဿကိုတရားဟောတာပြိဿကိုသမထအကြောင်းဟောတာသမထလည်းမသူကသမထယာလိကပုဂ္ဂိုလ်ပေါ့သမထကိုဟောပြီးတော့သမထကိုစိတ်ဝင်စားကြတော့သမထကိုရှေ့အောင်ဟောရဟောတဲ့ခါကျသမထသမารီတွေဟောတော့ပထမဇာဒုတိယဇာတတိယဇာသုတ္တဇာနေဝတိညာနာတိညာတိုင်အောင်အဲ့လိုမျိုးပေါ့ဇာယင်္ဂါတွေကိုဟောတဲ့ခါကျတော့အာဥပမာသင်္ခါရအနေနဲ့ပြောရင်အာနေဇာပိသင်္ခါရပေါ့အဲသူကအတိတ်ကဓာရီဝါဒနာပါတော့လေပုဂ္ဂိုလ်ချင်းကိုကြည့်ပြီးဒီလိုတွေမလုပ်ရပြန်ဘူးလားဒါပေမဲ့ဒီတရားဝဲမှာတော့အဲ့လိုဇရိုက်မကြည့်တော့ဘူးနော်ပညာကိုထုတ်ပြီးတော့လည်းမတင်ဘူးလားတင်လားเออหอบีอ่ะล่ะเปล่าๆเออมาไอ้หลูสยไก่โกจี้แต่คาจ่อไอ้หลูฌานโกตินอ่ะฌานโกตินแต่คาจ่อฌานเจ้านี่โหพอเองเนี่ยเมษวะพะจาๆฮ้ออ่ะเหรอถ่ายอ่ะล่ะค้าไก่ล่ะถ่ายอ่ะล่ะค้าไก่ล่ะไอ้คาจ่ออานันดาบอกอานันดาณถะติงงานอ่ะอบอมาณถะติงงานရှင်นี่ไม้ดิไก่ลูกเนี่ยโทโลไม่ป้องอ๋อลูกดิอปูเอดานี่โหคันเลยอ๋อลูกอบาติงงานโหณถะนี่ณถะนี่ไม่ส่องมุล่ะส่องล่ะชุบพี่รอเอ๊ะไอ้ณถะติงงานขอล่ะบ่အဲ့ဒါထပ်တင်ကန်းကိုသူကအနန္တောပြောအာရဒာရဲခိုင်းရထပ်တင်ကန်းကို၄ရက်ခောက်ပြီးတော့ခင်းလိုက်သတ်ပါဟုတ်ပြီနော်၄
ေးကောက်ကောက်ပြီးခင်လိုက်သမားတဲ့ငါဘုရားကြောဘုံညောင်းနေငါဘုရားကြောဘုံဆန်ဟောဆန်ဟောအဲ့လိုပြောတာပေါ့ငါဘုရားကြောညောင်းလို့ဟေးတို့ရိုးပြောမယ်ဆိုတော့ငါကြောဆန့်နေလေကွာတခါတငယ်ကြီးကိုလေးကောက်ကောက်ပြီးတော့ခင်လိုက်သမ်းအဲ့လိုပြောခါကျအာနန္ဒတင်မားဆိုပြီးခင်တာပေါ့အဲ့တော့ဘေးနားမှာရှိတဲ့ရှင်မမောက်လာပြီးမောက်လန်းနဲ့ပရိသတ်ကဆက်ပြီးနားထောင်နိုင်တယ်သင်ကဆက်ပြီးတော့ဒီတရားကိုဆက်ပြီးတော့အရတ်တဘုံပေါ့အောင်ခေါ်လိုက်ပါအမြတ်စွာဘုရားဘေးနားမှာထိုင်ပြီးတော့ဘေးနားဟိုလိုနေရာလေးသွားပြီးတော့အာနန္ဒနဲ့ထပ်တင်ကောင်လေးကောက်လဲလေးကောက်ခောက်ခဲ့တဲ့ခါကျတော့သောင်းအိမ်မာလာပက်လက်လာအိမ်မာလာမာထာမာထာနော်သေချာနားလဲသိချင်တယ်တရားလေးအမြတ်စွာဘုရားခါးကြိုက်တယ်ကြောကုန်းညောင်းတယ်ကြောဆန့်အောင်မယ်ဆိုတော့မောင်ရလိုကြီးအိမ်ပါမလားမရှိပါဘူးဗျာဒီခါလေးဘိုင်းအောင်လဲဆိုတော့ဒီခါလေးဘိုင်းအောင်မှာမစောင်းပောက်ဆရာဆင်းမရှိရင်ဒီခါလေးသင်္ကန်းလေးပါလေးခုပြီးတို့လည်းတော့ရရပါလေဟိုးဒီခါကျတော့ကြောင်းလေးပါလေးမတည်ခင်တော့ဘေးကြီးချုပ်သွားတော့အဲ့လိုပဲဗျာနေရတဲ့ခါကျတော့ခါလေးဘိုက်ကအောက်လာတယ်နေလို့တိုင်လို့လေးအောက်နေခါကျတော့ဒီလိုနှစ်ထပ်တင်ကောင်ဘိုက်အောက်ခုပြီးတော့ခါလေးအတင်းတိုးပြီးဝရားထိုးနေရတာရှိတယ်။ဒါအဲ့လိုမျိုးတွေရှိတယ်။အဲ့လိုရှိတဲ့ခါကျတော့အဲ့တော့တရားတွေပါနားမလဲသေးပါဘူး။အခုယောဂီတို့ပြောနေတဲ့တရားမျိုးနားဖို့မလဲခဲ့သေးဘူး။အဲ့တော့ခင်ဗျားတို့ပြောတဲ့သမထနော်သမထဆိုတာအဲ့ပရမဇာဒုတိယဇာအစရှိတဲ့ဇန်လေးကိုရမှဟိုဘက်စိတ်တွေတည်ငြိမ်ပြီးတော့အဲဒုက္ခသစ္စာကိုမြင်လိုက်မယ်ပေါ့ဗျာ။အဲ့လိုတွေဖြစ်ပြီးတော့လုံနေခဲ့တဲ့ကာလတွေပါ။နော်အဲ့လိုတွေအဲ့လိုလုံးနေခဲ့တဲ့ကာလကြီးတော့အဲ့လိုဘိုင်းအောင်တယ်အဲ့တော့ဘိုင်းအောင်တယ်ဆိုတော့ပုံရထိုးပေးရမှာပေါ့အဲ့တော့ခုမြတ်စွာဘုရားဘိုင်းအောင်တာလားကြောညောင်းတာကဲယောဂီတို့မညောင်းလားညောင်းလားကြောညောင်းတာရှိတာပေါ့ကြောညောင်းတဲ့အခါကျတော့ဘာလုပ်ရလဲဒီကုလို့ရှိတာပေါ့နော်ဟိုမှာဒီမှာထိုင်နေတဲ့ဆိုင်ကြီးအချိန်ကြီးတော့ပက်လက်ကြီးလမ်းမပြည့်နဲ့ဟုတ်ဒါဗျာဟိုငါယောဂီကြောဆန်းအံ့ဆိုပြီးဟုတ်လားအဲ့လိုတော့မလုပ်နဲ့တော့ဘာလို့ဒုက္ခဖြစ်သွားမှာလားဒါအဲ့တော့မြတ်စွာဘုရားအဲ့ဒါလေငါဘုရားကြောကုန်ညောင်းတယ်ဆိုတော့နှစ်ထပ်တင်ကောင်ကိုလေးတော့ပေါက်ပြီးခင်းပြီးတော့ကြောအောက်ကထိုးပြီးတော့ပက်လက်လာကြောဆက်ပါကျန်တဲ့ယဟန်ကြီးကိုရှင်မောက်လာကတရားဆက်ပြီးတော့ဟောပါတယ်အဲ့တော့အဲ့လိုပါတတထင်ရှားတဲ့အတိတ်ကအကြောင်းကြောင့်အမေမွေးလိုရလာတဲ့ခန္ဓာကံရဲ့စိတ်ရဲ့ဥတုရဲ့အာဟာရရဲ့အကြောင်းလေးပါးကထောက်ပံ့ခြင်းမရှိဘူးလားရှိနေလားအဲ့တော့အဲ့လိုကံစိတ်ဥတုအာဟာရရောက်ထောက်ပံ့လို့ဖြစ်ပေါ်လာတဲ့အဲ့ခန္ဓာကိုယ်ကိုခါကြောင်းပြီခါကြိုက်ပြီဆိုမြတ်စွာဘုရားဒီနှစ်ထပ်တင်ကောင်ကိုလေးတော့ပေါက်ပြီးတော့ကြောဆက်ခြင်းဆိုတာပြုရပါတယ်ဟုတ်ပြီနော်အဲ့လိုပြုတဲ့အခါမှာအဲ့ဒါကိုခန္ဓာကိုယ်ကြောကြောင်းတာပဲဒါရီယာဝေဒနာတွေကြော်တော့ဟဲ့ဆိုပြီးတော့ဘာလုံးလို့အဲ့ဝေဒနာကြော်တယ်ဆိုတော့ဘုဘုဆရီပြောတဲ့တကားဦးစင်းဒီနေ့တော့သင်လို့မရဘူးလက်ဖက်ကရမလားတပတ်ခါရမလားမသိဘူးနော်ဒါတပြေးပြေးရလာလိမ့်မယ်သူ့အပိုင်းလေးနဲ့သူပြောရတာလေအဲ့တော့မှ तू ကဒါဆိုရင်ယောဂီတို့ပါကတဒုက္ခပတော်ရရှာပါကာယီကတာလင်ကြီးတပါကတပြောကြည့်လားဒါကတလုံးထဲလိုက်ပါကတဒုက္ခပါကရဒုက္ခဆိုတာဟာအတိတ်ကြောင့်ရလာတဲ့ဒီပင်စက်ခန္ဓာကာယရဲ့ဒုက္ခမဟုတ်ဘူးလားဟုတ်လားမှန်ပါပါဘုရားမြတ်စွာဘုရားရှင်ကိုရောမြတ်တော်ပြုပြင်ပြောင်းလဲဆေးတောက်ဆေးကုပြီးရောရှားတော်မလောဟုတ်လားလောဟလားမှန်ပါပါဒါဆိုယောဂီတို့တရားစကားမှာတရားတို့လည်းဆိုတော့ဒီပါကရဒုက္ခဆိုတဲ့အကျိုးတရားခန္ဓာကဖြစ်ပေါ်လာတဲ့ဒုက္ခတွေကိုတရားလိုက်အားထုတ်ရတာမဟုတ်ဘူးမဟုတ်ဘူးနော်နားလည်းမယ်နော်ဆရာတော်ဘုရားကြီးဟောတဲ့ရှေ့ရတရားတွေပါသံဝေကဉာဏ်နေနဲ့ခင်ဗျားတို့ဝိပဿနာဉာဏ်နေနဲ့ဒီခါလေးမဖတ်တတ်ရင်ရောကုန်မယ်နော်အခုအဲ့မှာစောင်းလေးထဲမှာစပ်ပြီးမထုတ်ပေးထားဘူးလားထုတ်ပေးထားလားအဲဦးသေးကရမ်းလို့ထားတာမဟုတ်တော့ဒါဆရာတော်ကြီးကဟောစင်နေတဲ့အသေးစားရှာပေးထားတယ်နော်အဲ့တော့အဲ့ပါကရဒုက္ခဆိုတာသံဝေကဉာဏ်ဟောတာဖြစ်စီတယ်အပါကရဒုက္ခကမှမဉာဏ်ကိုဖြစ်စီတယ်ဘာဒုက္ခကမှမဉာဏ်ကိုဖြစ်စီတာအေပါကဒဆိုတော့ပါကဒမဟုတ်ဘူးလို့ညင်လိုက်တာပေါ့အပါကဒလို့မပြောဘူးလားပြောလားမှန်ပါပါအဲဒုက္ခပဲလေမျိုးပါကဒဒုက္ခနဲ့အပါကဒဒုက္ခဒါဆိုလို့ချင်းတရားအားထုတ်ရမယ်မဲ့ညာဖြစ်စေမဲ့ဒုက္ခကဘယ်ဒုက္ခမှန်ပါပါအေအပါကဒဒုက္ခဆိုအကျိုးတရားရဲ့ခန္ဓာကိုယ်ရဲ့ရောင်ညာကြိုက်ခဲတွေကိုအဲ့ဒါကိုသွားပြီးလိုက်လုပ်နေတာမျိုးမှန်ပါပါဟုတ်ဘူးအဲဘာလို့မလုပ်ရမှောင်းလို့ဟိုမြတ်စွာဘုရားတော်ကြောင်းကြောင်းရဲ့လဲသေးတာကိုခေါင်းကိုက်ရဲ့စေတောင်းတော့သေးတာကိုအဲ့တော့ဘုရားတော်စေတောင်းတော့တို့ကလူမိုက်လုပ်ပြီးလုံနေစရာအေးလုံရင်တော့ယောဂီပေတူးပဲပေတူးတွေပေတူးတွေဟုတ်ပြီနော်အေးအဲ့ဒါပဲအဲ့လိုပဲပြောရမှာပဲလေအဲ့ဒါမှသဘောပေါက်ပါအေးအဲ့တော့ဆရာကြီးပြောတော့အော်ဒီစကားဟာမလွယ်ပါလားကြီးလိုက်သေးတယ်သူကသူနော်အော်ဒီစကားမလွယ်ပါလားနော်စကားလေးရှားတယ်အသက်ဆက်လေးတော့ဆိုပြီးရှားတယ်ချလာပြီတော့ဘာပြောတော့နာကြီးကြီးနဲ့နားတော်ကြီးတို့ကကိုစောမောင်ဒုက္ခကွဲမလာဘူးလားဒီလိုပြောအဲဒီလိုမဟုတ်လားဟုတ်လားအေးအဲ့ဒါပြောပြခေကောင်းပြီဒါလေးကိုရအောင်ယုံကြည်တို့ဒီစကားလေးကိုဒီနေ့လက်ဆောင်ယူထားပါခေါင်းထဲမှာလည်းတေချာမှတ်ထားရပြီနော်အဲ့တော့မှတပြေးပြေးဦးဇင်းတို့သွားရမယ်အဲ့တော့
အရှင်သာရိပုတ္တရာကနေပြီးတော့အရှင်သာရိပုတ္တရာဆိုပညာယာမဧရတဲ့ဧရတဲ့ကမမသာဝကနာပညာယာမဧရတဲ့ကမမသာဝကနာမမဆိုငါဤသာဝကနာတပည့်တို့တွင်ပညာယာမအာကြီးဆုံးဧရတဲ့ဆိုတာဧတံအက္ခံဧတံဤပညာအရာ၌အက္ခံအမြတ်ဆုံးအသာဆုံးအဲ့တော့ဧတရက်ပေးတယ်လို့မပြောဘူးလားပြောလားပါပါပါဘာလို့ပြောတော့ဧတံအက္ခံပြောဧတံဤပညာယာ၌အက္ခံအမြတ်ဆုံးပြောဧတံဤပညာယာ၌အက္ခံအမြတ်ဆုံးအဲ့တော့ဧတရက်လို့မပြောဘူးလားပါပါပါဒီကလေးကြောက်လဲရှင်မမောက်လိုင်းကြောက်လို့ပြောလို့ဆိုတော့ဧတံဤတကူယာ၌အဲ့လိုပြောတာပေါ့နော်အဲဧတံဆိုပုဂ္ဂလိဟာအညွန့်ပြပုဂ္ဂလိဟုတ်ပြီနော်အဲအဲ့ဒါအညွန့်ပြနာမဝိသေသနာပုတ်လို့ခေါ်တယ်မြန်မာလိုပြောရင်မြန်မာစာလိုပြောရင်ဧတံဤပညာယာ၌ဧတံဤတကူယာ၌ဧတံဤဒုတိယယာ၌ဧတံဤလူတွေကိုသောတပန်တိအောင်ဟောနိုင်သောအရာ၌လူတွေကိုသောတပန်ယဟန်ကြီးကိုသောတပန်တိအောင်ဟောနိုင်သောပုဂ္ဂိုလ်သောရှင်ဘုံနာအဲဒီလိုလာတာပေါ့ဘုန်းဘုရားတော်ကြီးရဲ့မှန်ထောင်တရားလေခင်ဗျားတို့ရဲ့စောင်းအစမိုင်းမှန်ထောင်တရားလေးမထည့်ထားဘူးလားထည့်ထားလားအဲ့ဒါယောဂီတို့သောတာပန်တည်ဖို့အတွက်အတ္တမြအရေးကြီးတဲ့ဥပမာဟုတ်ပြီနော်ယနေ့မှဒိဋ္ဌိကွာဖို့အတွက်အတ္တမြအရေးကြီးဘူးလားကြီးတာအဲ့ဒါဒီနေ့နေ့လည်းပြီးအောင်ဟောမယ်ဟုတ်ပြီနော်တနေ့ရင်တနေ့ရင်ပြောင်းအောင်သွားပါလေအေးအဲ့တော့ဆိုလိုတာအဲ့မှာဣဒံဤသူတို့ဘာတို့ဟာသောတာပန်နဝကန္နအတ္တိကုံသောဟုတ်ပြီနော်အဲ့တော့ဘိက္ခုနာယဟန်တို့အားသောတာပန်သောတာပတိမြတ်ကိုရောက်အောင်သောတာပန်တည်အောင်ဟောတဲ့နေရာမှာတော့ရှင်ဘုံနာဟာအမျက်ဆုံးပဲအဲ့လိုပြောတာပေါ့အေးအဲ့လိုပြောတော့ဧတံအခုတော့ရှင်သာရိပုတ္တရာဧတံဤပညာယာ၌မမသာဝကနာငါဘုရားယူတပည့်တို့တွင်နော်ယတိတံသာရိပုတ္တရာဤသာရိပုတ္တရာဆိုတဲ့ပုဂ္ဂိုလ်ဟာပညာယာမှာဧတံအက္ခံဧတံဤပညာယာ၌အက္ခံအတာဆုံးအမျက်ဆုံးဟုတ်ပြီနော်အဲ့တော့အက္ခဆိုတာအတာဆုံးမြတ်ဆုံးအခုဘုဂုဆရာရောအေကမဟာပန္တိတလို့မပြောဘူးလားပြောလားအေကအတာဆုံးမြတ်ဆုံးမဟာကြီးကျယ်သောဘာဆိုတာပန္တိတဆိုတာပညာရှိအတာဆုံးမြတ်ဆုံးဖြစ်တဲ့ပညာရှိမဟာပညာရှိဟုတ်ပြီနော်အတာဆုံးမြတ်ဆုံးကြီးကျယ်တဲ့ပညာရှိအဲအဲ့လိုပြောတာမဟာဆိုရင်နားလည်ပြီးသားဖြစ်နေပြီအတာဆုံးမြတ်ဆုံးဖြစ်သောမဟာပညာရှိလို့ဘွဲတွေမပြလူလားလူလားမထိုက်တာဘူးလားထိုက်တာလားအဲဆရာတော်ကြီးကပြောတာနော်အဲ့တော့အဲ့ကမှာပန္တိတလို့ဘွဲတွေမရခဲ့ဘူးလားရခဲ့လားကောင်းပြီတဲ့အဲ့တော့ဆိုလိုတာအဲ့လိုရှင်သာရိပုတ္တရာဟာတဲ့မြတ်စွာဘုရားရဲ့သာသနာတော်ထဲမှာအဲ့ကသာဝကကြီးဘာသာဝကကြီးအဲ့ကသာဝကအဲ့ကသာဝကဘယ်နှပါးရှိရှင်သာရိပုတ္တရာရဲ့ရှင်မမောက္ခလာရဲ့ဟုတ်ပြီနော်ရှင်မမောက္ခလာကတကူရမှာအတာဆုံးအမြတ်ဆုံးရှင်သာရိပုတ္တရာကဟုတ်ပြီအဲ့တော့ရှင်သာရိပုတ္တရာကြီးကသောတာပန်တရားကိုယဟန်သစ်တေလူတွေကိုဟောပြပါတယ်တဲ့အဲဟုတ်ပြီနော်ဒါကြောင့်လို့ရှင်သာရိပုတ္တရာမိခင်ကြီးနဲ့တွေ့ပါတယ်တဲ့အဲအဲ့လိုရှင်သာရိပုတ္တရာကြီးကသောတာပန်တရားကိုဟောပြလိုက်ပြီဆိုရင်တက္ကရာကံအနာကံယန္တာတရားကိုရှင်မမောက္ခလာဆက်ဟောပါတယ်တဲ့ဒါကြောင့်လို့ရှင်မမောက္ခလာဖားခင်နဲ့တွေ့ပါတယ်တဲ့မေးမွေးလိုက်တဲ့သားသမီးကိုဖားခင်ကလှုပ်ကြွေးတာအများစုမများဘူးလားများလားအဲတချို့ကြောင့်လည်းမိမကလှုပ်ကြွေးပြီးဥဆောင်တာပေါ့ဒါကတော့နဲတာပေါ့နော်အဲ့တော့မြတ်စွာဘုရားရှင်သာရိပုတ္တရာကိုမိခင်နဲ့ဥပမာမပေးဘူးလားပေးလားရှင်သာရိပုတ္တရာကြီးကြတော့ဖားခင်နဲ့ဥပမာမပေးဘူးလားပေးလားအဲအဲ့လိုရှင်သာရိပုတ္တရာပညာရမဣဒတဲ့ရအမျက်ဆုံးပွဲရတဲ့ရှင်သာရိပုတ္တရာနေရှင်မကုဋ္ဌိကတော်ဟုတ်မေးတာကုဋ္ဌိကတပည့်တို့ကရေးရှာထာဝင်းမဲအထမရန်လို့ရေးတဲ့ထာဝင်းမဲမျိုးလေးဟုတ်ပြီနော်အထမရန်ဆိုလို့ရေးတဲ့ဥစ္စာကထာဝင်းမဲနှလုံးဆင်ထားတာအတသာအထာဝင်းမဲထလို့ခါတယ်အထမယဘအထမအထမလို့မဖောက်ဟုတ်ပြီနော်အထမအဲ့လိုထာဝင်းမဲနှလုံးဆက်လေးအခုအထမရန်လို့ရေးတဲ့ထာဝင်းမဲမျိုးလေးဟုတ်ပြီနော်တွေ့တူကာယေရှာကောအဲ့လိုထာဝင်းမဲနှလုံးဆက်လေးကုဋ္ဌိကာယေကရှင်မာကုဋ္ဌိကအဲဟုတ်ပြီပရိသံမိတာဉာဏ်ရာမှာအမျက်ဆုံးဘာဉာဏ်ရာမှာအမျက်ဆုံးဒါတော့သိခဲ့တဲ့ယောဂီတို့ဒါတွေရှင်းပြနေပြီးမှာမဟုတ်ဘူးနော်ခေါင်းလေးအပြည့်သွားလိမ့်မယ်ဟဲ့လားအေးအဲ့တော့ပြောရအောင်အဲ့လိုပရိသမိတာညံမှာအမြတ်ဆုံးရတယ်ရှင်မကုဋ္ဌိကဆိုတဲ့မထေရအရှင်သာရိပုတ္တရာကနေမေးတယ်သူသိရလို့မဟုတ်ဘူးနော်ဆရာပြောလို့ပဲနောင်လာနောက်သားတွေသိပြီးကြံရိုက်ခဲ့တယ်ဘုမေးမထားခဲ့ဘူးလားမေးထားခဲ့တာမေးစရာမလိုတော့ဘူးဟိုကလည်းပညာရမှာအမြတ်ဆုံးယဟန္တာကြီးဟိုကလည်းပရိသမိတာရမှာအမြတ်ဆုံးယဟန္တာကြီး
နေပြီးတော့ဘေးကယဟန်နေသိအောင်မပြောခဲ့ဘူးလားပြောခဲ့လားအခုစင်ဆက်သာနာတော်2555ဆောင်လာတော့ဟိုယောဂီတို့ဦးဇင်းတို့မကြားရမသိရဘူးလားဒါဆိုသာနာတော်ဒီစင်ဆက်ဆောင်ရောက်လာတဲ့သာနာဒီတန်ဖိုးများမများအင်မတန်ကျေးဇူးမတင်နိုင်ဘူးလားကျေးဇူးတင်ထိုက်လားကတိညုဒကဒဝေဒီတဲ့ရှင်ကဖရာရိယာသူတော်ကောင်းသာနာကိုဆောင်ရောက်ကြတဲ့ဘိဗဘိုးဘွားသူတော်ကောင်းတွေအသိကျေးဇူးမများဘူးလားများလားအေးအဲ့လိုလေးလေးကျေးဇူးတင်တတ်ဖို့အဲကျေးဇူးရှိတဲ့သူကိုကျေးဇူးတိရဖို့လေအဲအဲ့ဒါမှသာမှသာနော်အဲ့ဒါတွေမမေ့ရဘူးတဲ့အဲ့တော့မအရှင်သာရိပုတ္တရာကနေပြီးတော့ရှင်မဂုတိကောတရားကလည်းဟောတော့မဟုတ်ပါဘူးမိနစ်စိတ်တောင်ဖြစ်သွားပြီဒုက္ခပဲဟုတ်မလားအဲ့တော့ကောင်းပြီတဲ့အဲ့လိုရှင်သာရိပုတ္တရာရှင်သာရိပုတ္တရာမထေရမြတ်ကနေပြီးတော့ရှင်မဂုတိကောကိုမေးတယ်အဝိဇ္ဇာအဝိဇ္ဇာတိကောအာဟုသောဂုတိကအဝိဇ္ဇာအဝိဇ္ဇာတိကောအာဟုသောဂုတိကဒါချင်းသာရှိဂုရိကားတဲ့အဝိဇ္ဇာအဝိဇ္ဇာတိခောဟောသတိဟောသတိပြောဆိုနေကြတယ်။ဘာပြောဆိုရလဲ။အဝိဇ္ဇာအဝိဇ္ဇာတိခောအဝိဇ္ဇာအဝိဇ္ဇာလို့ဟောသတိပြောဆိုနေကြတယ်တဲ့။ကတမန္တခောအဝိဇ္ဇာကတမန္တခောအဝိဇ္ဇာငါရှင်ဂုရိကားတဲ့အာဟုသောငါရှင်ဂုရိကားအာဟုသောငါရှင်ပြောတယ်။ငါရှင်ဂုရိကားအာဟုသောအာဟုသောဂုရိကားငါရှင်ဂုရိကားအဝိဇ္ဇာအဝိဇ္ဇာဆိုတဲ့စကားဟာကတမန္တခောအဘယ်တရားကိုအဘယ်တရားကိုများအဝိဇ္ဇာလို့ဆိုတာလဲ။အဝိဇ္ဇာအဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာတိခောအာဟုသောဟောသတိအာဟုသောငါရှင်ဂုရိကအဝိဇ္ဇာအဝိဇ္ဇာမတိမှုမတိမှုလို့ဝိဇ္ဇာဝိဇ္ဇာလို့ဣတိဤသို့အားဖြင့်ဟောသတိပြောဆိုနေကြတယ်ကတမနုခောအဝိဇ္ဇာအာဟုသောအာဟုသောငါရှင်ကတမနုခောအဘယ်တရားကိုများအဝိဇ္ဇာလို့ခေါ်ပါသလဲခိတဝတာသအဝိဇ္ဇာကတော်ဟောတိအာဟုသောငါရှင်ဂုရိကရဲ့အဝိဇ္ဇာအဝိဇ္ဇာဆိုတဲ့စကားဟာခိတဝတာနုခောခိတဝတာသအဘယ်မြတ်သောအတိုင်းအခြေရှင်းရအဖြစ်ခိတဝတာသဘယ်မြတ်သောအတိုင်းအခြေအဖြစ်အဝိဇ္ဇာကတော့မတိမှုတို့ရောက်ရှင်းပြီးဟောဒီဖြစ်ပါတယ်ဒီလိုမေးတာပေါ့နော်အဲ့တော့အဲ့လိုမေးတဲ့ခါကျတော့ခါရှင်ဘာလို့ပြောရင်တော့ဒီလိုပေါ့ဗျာအဲ့တော့ခါရှင်ဂုရိကအဝိဇ္ဇာဝိဇ္ဇာလို့လောကထဲမှာပြောဆိုနေကြတယ်အဘယ်တရားကိုအဝိဇ္ဇာလို့ခေါ်တာလဲအဘယ်မြတ်သောအတိုင်းအခြေပမာဏကိုအဝိဘယ်နာဘယ်မြတ်သောအတိုင်းအခြေပမာဏကိုရောက်ရင်အဝိဇ္ဇာတို့ရောက်ရှင်းပြီးတယ်အဲ့လိုမေးတဲ့ခါကျတော့ရှင်မဂုရိကဘာပြောလဲဆိုတော့အောက်သောသာရိပုတ္တရာတဲ့ဒါရှင်သာရိပုတ္တရာရူပတ္တယုတ်ဤသမှုရိယစဖြစ်ခြင်းကို၎င်းအဋ္ဌင်္ဂရေစချုပ်ပြောက်ပြည့်စည်ခြင်းကို၎င်းအတ္တရေစတာယဝေကို၎င်းအာဒီနဝေစအဖြစ်ကို၎င်းနေတရေနေစလွတ်မြောက်ရာကို၎င်းနတ်ပဇာနာတိအမှန်တိုင်းတည်းဟုဆိုရင်အယံဝုစတိဟာဟုသောအဝိဇ္ဇာအယံဤကဲ့သို့ရူပတ္တယုတ်ဤသမှုရိယစဖြစ်ပေါ်ခြင်းကို၎င်းအဋ္ဌရေသအချုပ်ပြောက်ပြည့်စည်သွားရင်ကို၎င်းအတ္တရေသအဲ့ယုတ်ဖြစ်ပေါ်လာတဲ့ခါမှာသာယာဝေကို၎င်းအာရိနဝေသအဲ့ယုတ်ဖြစ်ပေါ်လာတဲ့ခါမှာအဲ့ယုတ်ရဲ့အပြစ်ကို၎င်းအာရိနေတရေနေသအဲ့ယုတ်ရဲ့လွတ်မြောက်ရာကို၎င်းယထာဘုဒ္ဓဟုတ်တိုင်းမှန်စွာနပဇာနာတိမှန်ကန်တဲ့အသိပညာနဲ့မတိချင်းကိုအယံဤကဲ့သို့ယုတ်ဤဝေဒနာဤပညာဤသင်္ခါရဤဝိညာဉ်ဤအဲ့အဖြစ်တရားခန္ဓာ၅ပါးပစ္စုပန်အခုပေါ်စေခန္ဓာ၅ပါးအဲ့လိုဆိုတာအဲ့ခန္ဓာ၅ပါးဖြစ်ခြင်းကို၎င်းရှုပ်ပြောက်ကုန်ဆုံးခြင်းကို၎င်းတာယာဝေကို၎င်းအပြစ်ကို၎င်းလွတ်မြောက်ရာကို၎င်းဟုတ်တိုင်းမှန်စွာမသိဘူးဆိုရင်အဲ့လိုဟုတ်တိုင်းမှန်စွာမသိခြင်းကိုအဝိဇ္ဇာလို့ခေါ်တယ်ဘာလို့ခေါ်လဲဟုတ်ပြီအဲ့တော့ဆိုလိုတာကယုတ်ကို၎င်းဝေနာလို့ယုတ်တစ်ခုသွားလို့ရှိရင်ကျန်တာတွေကိုလုံးမလိုက်ဘူးလားလိုက်သမုဒိယစဆိုတာဖြစ်ချင်းအဋ္ဌင်္ဂရေစဆိုတာချုပ်ပြောက်ပုံဆုံးချင်းတော့ဖြစ်ချင်းပြည့်ချင်းပေါ့ဟုတ်ပြီတော့လက္ခဏာရပြောတဲ့အခါကျတော့ဖြစ်တယ်ပြည့်တယ်လို့သိုံနဲ့မပြူဖြစ်တယ်ပြည့်တယ်တရားဟာကျန်နေခဲ့တာလားပုံဆုံးပြောက်ွယ်သွားတာဒီအဲ့ဒါကိုလည်းသိဖို့မလိုဘူးလားလို့လားစိတ်ဟာတစ်ခုပြီးတစ်ခုနဲ့တစ်ခုပြန်ဖြစ်တာလားတစ်ခုပြီးမှတစ်ခုဖြစ်တာလားယောဂီတို့တရားအားထုတ်ရမှာအဲ့အသိကိုကင်ဟာအဲ့ဒါနိယာမတရားဟုတ်ပြီနော်နိယာမဆိုတာမဖောက်မပြန်မှန်ကန်တဲ့တရားနိယာမဆိုတာစိတ်တစ်ခုနဲ့တစ်ခုပြန်လို့ရတာလားတစ်ခုပြီးမှတစ်ခုပေါ်ရတာလားဒီအဲ့ဒါကိုစာလို့ဆရာကြီးကပြောတယ်ဧကစိတ်တာတမာယုတာဟာလူဆိုတာစိတ်တစ်ခုနဲ့အသက်ရှင်တာကွာဟုတ်လားသေတယ်ဆိုတာတကယ်တမ်းကျတော့ဘသူသေးတာညသူသေးတာမဟုတ်ဘူးစိတ်နဲ့ဖြစ်တော့တာသူယောဂီတို့ကမောင်ယူသေးတယ်မောင်ဝါသေးတယ်ပေါ့ဟာဘသူပြန်တော့ဘယ်ဘုန်းကြီးပြန်တော့မူသွားရစတရားပြည့်မပြောဘူးလားပြောလားအေးအဲ့လိုပြောရတာဗောလောကလူရတော့မနဲ့တော့တကယ်တမ်းကျတော့တေတာဆိုတော့ဘသူတေတာတော့ဉာဏ်နဲ့ကြည့်တဲ့ခါကျတော့စိတ်နောက်တစ်ခုမဖြစ်တော့တာ
ရေစိမ့်မဖြစ်နိုင်တော့ဘူးကြားစိမ့်မဖြစ်နိုင်တော့ဘူးနာယူစိမ့်မဖြစ်နိုင်တော့ဘူးယတိစိမ့်မဖြစ်နိုင်တော့ဘူးသီတိစိမ့်မဖြစ်နိုင်တော့ဘူးတွေးချစိတ်တွေအဲယဟနာဖြစ်တယ်ဆိုတော့မဲစိတ်ပုံစိတ်တွေဖြစ်လို့အဲလိုစိတ်တွေနောက်တစ်ခုထပ်မဖြစ်တော့ဘူးဆိုအဲ့ပုဂ္ဂိုလ်ဘာလို့ပြောရလို့သေတယ်လို့မပြောလားပြောလားအခုယောဂီတို့သေပါဘူးကြောက်စရာမလိုနဲ့မလိုနဲ့ယောဂီတို့အခုစိတ်တွေတစ်ခုပြီးတစ်ခုဘုံဆုံးပြောက်ခွဲမနေဘူးလားပြောက်ခွဲနေလားနောက်စိတ်နောက်စိတ်တို့ဖြင့်ယောဂီတို့အသက်တွေမရှင်နေဘူးလားရှင်နေတာလားဩသေတယ်သေတယ်ဆိုတာဒါပြောတာပါလားဟုတ်ပြီတော့ဒါကြောင့်လို့ကိုယ်သေကိုယ်ကိုကြည့်လို့မပြောဘူးလားပြောလားအေးကိုယ်သေကိုယ်ကြည့်ဆိုတော့ဒီအသားခန္ဓာကြီးပွားစီပွားစီဖြစ်တိုင်းရှောက်လို့နေနေဩအေးအဲ့ဒါကပါကတဒုက္ခတွေအလွန်ချုပ်ထွေးတယ်တရားတော့ဒါကြောင့်မြတ်စွာဘုရားကိုမေးတယ်ဒီအတွင်းချုပ်ချုပ်ပြင်ချုပ်ချုပ်နဲ့ဗျာဒီတရားကိုဘသူရှင်းနိုင်လို့ခေါ်တာအာတာဝိနိဘောဘိက္ခုသမ္မသမ္မပညာရဒါကြောင့်ဘုရားပြောတယ်ဒီဝိသုဒ္ဓိပတ်တွေပါတယ်ဟိုတန်ရုပ်လိုပါရီတို့ပါရအရှင်ဘုရားရဲ့အန္ဒောစတာပဟိစတာအတွင်းထဲမှာလည်းအတိပညာအဝိဇ္ဇာပုံလွှမ်းလို့ချုပ်ချက်ခတ်နေတယ်နော်ဗဟိဇရာအပြင်းမှန်းမှကြောက်ရလေဘာမှမသိညာမှမသိတဲ့လောကအလုပ်တွေနဲ့အများကြီးစိတ်တွေချုပ်เสียပဲအဲ့လိုအတွင်းချုပ်ချုပ်ပြင်ချုပ်ချုပ်ဖြစ်နေတဲ့လောကအမှန်ကိုရောက်အောင်စင်ရလွတ်အောင်ဘယ်လိုပုံပုံများဖြစ်ရှင်းပြီးဒီအရှုပ်ကိုရှင်းနိုင်မှာမလို့လို့မေးတယ်အဲ့လိုမေးတဲ့အခါကျဖြတ်စွာဘုရားကဗာပြောလို့အာတာဘီနိဘောဘိက္ခုအာတာဘီဝရိယလည်းရှိတယ်နိဘောရင့်ကျက်တဲ့ပညာလည်းရှိရင်အဲ့အတွင်းတွေအပြင်တွေအကုန်ရှုပ်နေတော့ရှင်းထုတ်နိုင်တယ်လို့ပြောတာပေါ့ဟုတ်ပြီတော့ဒါဆိုယောဂီတို့ရင့်ကျက်တဲ့ပညာရအောင်မတင်ရဘူးလားတင်ရမယ်အေးအဲ့တော့လုံလောက်ဝရိယနဲ့နှလုံးသွင်းဖို့ကဘုဒ္ဓါဝေါ်တော့ရင့်ကျက်တဲ့ပညာဖြစ်အောင်ဟာဆရာတော်ရင့်ကျက်တဲ့ပညာဖြစ်ဖို့ဟာနိပကောဆိုတာရင့်ကျက်သောပညာနိပကအဲ့လိုပြောတာအခုယဟန်တွေကိုဘွဲမဲ့တဲ့ခါတချို့ယဟန်တွေကိုမဲ့တတ်တယ်လေဥနိပကအဲ့လိုတွေမဲ့တတ်တယ်နိပကဆိုတာရင့်သောပညာရှိသူအဲလိုပြောတာပေါ့နော်အာတာဘီနိဘောဘိက္ခုအာတာဘီလုံလဝိရရှိသည်ဖြစ်၍ဒါကတော့ဟိုတေကုန်းဆရာတော်ဥညာနေတရာတို့အနက်ခွင့်တော့ကိလေသာမံသဘုံယံကိုပူပန်စေတဲ့သောလုံလဝိရရှိသည်ဖြစ်၍လှလာပါပါဖွင့်ကြတာပေါ့ဟုတ်တယ်မလားဝိရိယကိုပြောတာပဲအာတာဘီကိလေသာမံသဘုံယံကိုပူပန်စေတဲ့သောလုံလဝိရရှိသည်ဖြစ်၍နိဘောရင့်ကျက်သောပညာရှိရင်အဲ့အတွင်းနေအပြင်နေအကုန်လုံးရှင်းထုတ်ပြနိုင်မယ်လို့ဒီလိုပြောတာအဲ့တော့ကောင်းပြီလေအဲ့တော့ခန္ဓာကိုယ်မှာအဲ့လိုပြောလိုက်တဲ့ခါကျတော့ဒီပွားပွားရွရွရှင်းနေတာတွေကိုလည်းလိုက်လို့ရတာလေဟုတ်ဘူးအဲ့ဒါအကျိုးတရားကဖောက်ပြန်နေတဲ့ဒုက္ခတွေမဟုတ်ဘူးလားယောဂီတို့တပြေးပြေးတန့်ထုတ်လို့တန့်ထုတ်မှမြင်ပါတော့အေးအဲ့ဒါတန့်ထုတ်မှမြင်ပါအဲ့တော့ဆိုလိုတာအဲ့မှာမေးတဲ့ခါကျအဝိဇ္ဇာအဝိဇ္ဇာအဝိဇ္ဇာလို့အဝိဇ္ဇာလို့ပြောနေတယ်ခါရှင်ကုဋ္ဌိကရဲ့အဲ့တော့အဝိဇ္ဇာဟာကတ္တမနုကောဘယ်တရားကိုအဝိဇ္ဇာလို့ခေါ်တာလဲဘယ်မြောက်တော့သောအတိုင်းအခြေနဲ့မသိမှုတို့ရောက်လို့ရှိရင်အဝိဇ္ဇာဖြစ်ခြင်းဟာအဝိဇ္ဇာဖြစ်ခြင်းကဖြစ်ပါတယ်အဲ့လိုမေးတဲ့အခါကျတော့ဟိုကဘာပြောလဲဆိုတော့ရုပ်ကိုရုပ်ရဲ့ဖြစ်ခြင်းကိုလည်းမသိဘူးရုပ်ရဲ့ကုံဆုံးချုပ်ပြောက်ခြင်းကိုလည်းမသိဘူးตาရဝယ်ကိုလည်းမသိဘူးအပြစ်ကိုလည်းမသိဘူးလွံ့မြောက်ရာကိုလည်းမသိဘူးဆိုရင်အဝိဇ္ဇာလို့မခေါ်ဘူးလားခေါ်တာဟောပြီအဲ့ဆိုအဲ့ရုပ်ဝိညာဉ်သင်္ခါရသင်ညာသင်္ခါရဆိုတာဟာဒီမဲ့ပါဠိတော်ကြီးမှာပါတဲ့အခါကျတော့ဥစ္စေဆရာတို့ကြီးပြောတာကတို့ဆရာသမားတွေကဘယ်လိုသင်လဲဆိုတော့အေးကွာတရားတော်ကြီးမှာခန္ဓာအပြစ်နှစ်စုံဟောတယ်ဘုသိညိုတတ်တဲ့ဆရာကြီးသိတယ်ဘုခမယောဆရာတော်ဓမ္မသရိယဘုချုပ်ပြောလိုက်လို့ကျင်းသင်းဘုသိညိုသမုတ်စီးပိုင်းလို့သူသိသိညိုသမုတ်စီးပိုင်းမှာပါတယ်ပင်ဆက်ခန္ဓာဥပါဒနဲ့ခန္ဓာဆိုပြီးအထင်ရှားပါပြီးသားဟုတ်ပြီနော်အခုဓမ္မဆက်ရာတို့ရွတ်တဲ့ရွတ်ဖူးတဲ့လူတွေဒီထဲမှာမပါဘူးလားပါလားဣရန်ဂောမနာဘိက္ခွေဒုက္ခရိယသစ္စာဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခမရဏပိဒုက္ခအပိယိသံယောဂောဒုက္ခပိယိဝိယောဂောဒုက္ခယံပိဿာနလပတိတံပိဒုက္ခတန်ခိတ်ဒီနာပင်စုပါရနဲ့ခန္ဓာဒုက္ခမပြောလားပြောလားအဲ့တော့တန်ခိတ်ဒီနာအချင်းချုပ်ပြောမယ်ကွာအချင်းချုပ်အားဖြင့်ပြောရမယ်ဆိုရင်ပင်စုပါရနဲ့ခန္ဓာဘာခန္ဓာဟုတ်ပြီပင်ဆက်ခန္ဓာလို့ပြောတာလားပင်စုပါရနဲ့ခန္ဓာလို့ပြောတာလားဟုတ်ပြီပင်စုပါရနဲ့ခန္ဓာဆိုတော့ပုံပြလိုက်ရင်ပင်စအပေါင်းဥပါရနဲ့ခန္ဓာပြောအဲ့တော့ဘုရားဆုပြောလိုက်တော့ပင်စလေးကိုဖယ်လိုက်ပြောရတာကြာလို့ဥပါဒာနဲ့ခန္ဓာပြောဘာခန္ဓာကဲဒုက္ခသစ္စာဆိုတာပင်ဆက်ခန္ဓာလို့ဘုရားကဓမ္မစကြာမှာဟောတာလားဥပါဒာနဲ့ခန္ဓာလို့ဟောတာလားပါပါတယ်ယောဂီတို့စောင့်တယ်ပါဟုတ်ပြီနော်ဓမ္မစကြာမှာဟောတဲ့ခါကျတော့ပင်စုပါဒာနဲ့ခန္ဓာလို့ကိုခမောင်ကြီးမဟုတ်လားဒီထက်မှလာလိုက်မယ်နော်ချက်ဖတ်ပါချက်ဖတ်ပါအဲ့တော့ဓမ္မစကြာမှာဒုက္ခသစ္စာဆင်းရဲမှန်ဆိုတာဟာယောဂီတို့ရဲ့အတိတ်ကြောင်းကြောင့်ဖြစ်တဲ့ပင်ဆက်ခန္ဓာကာယဤကိုဟောတာလားအခုပစ္စုပန်ပေါ်စေခန္ဓာဥပါဒနဲ့ခန္ဓာကိုဟောတာလားကဲပြောလိုက်ဟောပစ္စုပန်ဖြစ်စေခန္ဓာ
ဒါခန္ဓာလို့ခေါ်ပါလေနောက်တစ်မျိုးညီပြီးတော့ဥပါဒณะခန္ဓာဓမ္မစကြာမှာကျတော့ပင်စုပါဒณะခန္ဓာလို့မပြောလားပြောလားပင်စုပါဒณะခန္ဓာဆိုတော့ပုံပြလိုက်တော့ပင်စအပေါင်းဥပါဒณะခန္ဓာဥပါဒณะခန္ဓာဆိုတာဗမာလိုပြောရင်ဥပါဒံတို့ဤအာယုံဖြစ်သောခန္ဓာပြောဥပါဒณะခန္ဓာဆိုတာဟုတ်ပြီပြန်ပြောမယ်ဥပါဒณะခန္ဓာဆိုတာခင်ဗျားတို့တဝက်ကျုပ်တဝက်ပေါ့ဗျာခင်ဗျားတို့ဘုံကြီးပြောသလိုဟုတ်လားတဝက်စီပြောကြည့်အောင်ဥပါဒณะခန္ဓာဆိုတာပြောတတ်သေးဘူးเนาะတိချာလိုက်ဆုံးမယ်ဥပါဒံတို့ဤအာယုံဖြစ်သောခန္ဓာအမေတို့ကျုပ်တို့အဖေတို့ကျုပ်တို့တရားဓမ္မတို့ရဲ့ယောဂီတို့ရဲ့ကျုပ်တို့ရဲ့လောဘနဲ့ရှင်နေတဲ့စိတ်ကဒိဋ္ဌိနဲ့ရှင်နေတဲ့စိတ်ကအဲ့မျက်စိစကြည့်အချိန်မှချက်ချက်မှာအဲ့ဥရဏခန္ဓာ၅ပါးဖြစ်ပြယုံနာတပေါင်းနဲ့ပြည့်တပေါင်းနဲ့ပြည့်ပြီးရှေးစိတ်နေနဲ့ကုံကုံသွားတဲ့ခါမှာအဝိဇ္ဇာနဲ့ရှင်နေတဲ့စိတ်ကနောက်ပါလိရှိတယ်တပြီးတော့လိုက်လိုက်ဖမ်းနေတာဟုတ်ပြီတော့အေးအဲ့တော့ရှေးစိတ်ကကုံသွားနောက်ကလောဘဒေါသနဲ့လိုက်ဖမ်းလို့ရလားရတာရတယ်တကယ်အတင်းလိုက်မနေဘူးလားလိုက်နေတာအဲ့စိတ်နှလုံးအိမ်မှာအမောမစိုးနေဘူးလားစိုးနေတာအဲ့အဲ့တော့ဘုန်းဘုရားခင်ဗျားတို့အဝိုင်းကြီးဒီလိုမပြောဘူးလားပြောတာအဲ့တော့ဓာကြီးကိုဝိုင်းဆွဲပြထားတာဟိုကဟိုကဆိုတော့ဆရာကြီးကိုတမျိုးပြောတယ်မဟုတ်ဘူးဟိုကဆိုဆရာကြီးကိုပြောတာဟုတ်လားဆရာကြီးကတော်တော်ကောင်းကြီးကဒီကခင်ဗျားတို့အဲ့မှအနာကအပြာကြီးနဲ့နင်တို့ဝိုင်းပြေးနေတာဒီလိုမပြောဘူးလားပြောတာအဲ့တော့ကမှသီလရှင်ရဲ့ပါဘောဟိုးရတော့ဟုတ်ပဲဟေးဟေးဟိုတော့ကသီလရှင်ရောနားလဲရရလားဒီလိုပြောတာပေါ့နော်ဟေးဗေဒီလာနေတော့နားလဲလားဆရာကြီးကဒီလိုဟောပါအဲ့တော့အခုခင်ဗျားဆရာတော့ဓမ္မကြီးတို့ရေးပေါ့ကျွန်တော်ကလည်းလိုပဲပြောပါပေါ့နော်အေးနားရောနေကြလားနာတော့လေခွင့်နေပြီဖျားလားကျိုးသားပြီနားတော့တော့အဲ့တော့ဆိုလိုတာကဥပါဒံဆိုရယ်လောဘဒေါသတွေကဥပါဒံဆိုတာတခြားလားအစွဲတရားလားဟောဒိဋ္ဌိကိုလည်းဥပါဒံလို့မပြောဘူးလားပြောလားဟုတ်ပြီလောဘဒေါသကိုလည်းဥပါဒံလို့မပြောဘူးလားပြောလားဥပါဒံဆိုရယ်အစွဲတရားကဘယ်မှာကပ်ဖြစ်တယ်စိတ်မှာကပ်ဖြစ်တယ်အဲ့တော့လောဘဒေါသဒိဋ္ဌိကဘယ်မှာကပ်ဖြစ်တော့စိတ်မှာကပ်ပြီးတော့အဲ့တော့စိတ်မှာကပ်ပြတဲ့လောဘဒေါသနဲ့လောဘဒေါသနောက်စိတ်ကစိတ်မှာကပ်ပြတဲ့အဲ့ဥပါဒါဆိုတဲ့တရားကဘသူ့ကိုလမ်းဆွဲလဲဆိုရင်အဲ့အကြောင်းတိုင်းတလို့ဖြစ်ပြီးပြက်ပြီးကုန်သွားတဲ့ဖြစ်ပြက်ယုံနံကုန်ပြီးတော့မှအဲ့ဖြစ်ပြက်ယုံနံဆိုတဲ့ပြစ္ဆုတ်ပံခန္ဓာတမျိုးခန္ဓာ괴အောင်ပြောတော့ဥပါဒါနဲ့ခန္ဓာဘာခန္ဓာအဲ့ဥပါဒါနဲ့ခန္ဓာကုန်သွားပြီးတော့မှရှေးစိတ်နေနဲ့ကုန်သွားပြီးတော့နောက်စိတ်ကအဝိဇ္ဇာဘုံကြီးရှိတဲ့သီးလိုက်ပြီးတော့လောဘနဲ့မဆွဲဘူးလားဒေါသနဲ့မပြစ်မှားဘူးလားโอ้มานะเองเนี่ยตะทองทองละล้วๆนี่เนี่ยไม่ลุกจักอูล่ะลุกจักล่ะเออไอ้ลูกเกิดแต่คาจ้ะรอไอ้อุบารันเนี่ยရှင်เนี่ยสิทธิ์ดิก็ชี้เลยตะบี้ไล่ซ้วยနေတယ်ခန္ဓာမို့လို့อุบารันတို့อีอายุဖြစ်တော့ခန္ဓာပြောเอออุบารันเนี่ยခန္ဓာဆိုတာเอออุบารันเนี่ยခန္ဓာဆိုဒီมาอุบารันတို့อีอายุဖြစ်တော့ခန္ဓာကိုขอပါบีပြောကြည့်ล่ะညီညီလေးပြောကြည့်တာဖြည်းဖြည်းလေးဥပါဒာနဲ့ခန္ဓာဆိုဒီမှာဥပါဒံတို့ဤအာယုံဖြစ်သောခန္ဓာကိုခေါ်ပါသည်ဒီမကြီးဉာဏ်လုံးတဲ့လူကလည်းနောက်ကိုစိတ်ကလေးနည်းနည်းလေးဆောက်လာနော်နှီးတဲ့လူကလည်းအိုးငါကတာကြီးနောက်ကျနေတော့ရှေ့ရလူမမီပဲနဲ့ကြောက်ကြောက်ကြီးဖြစ်လာလို့ဘုန်းကြီးကပြောလိုက်မယ်ဟဲ့ငါလည်းနည်းနည်းလေးတိုးဆိုးလိုက်မယ်လို့စိတ်ချင်းကြီးတော့စိတ်ချင်းလေးကြီးကြီးလိုက်အဲနေလို့ကနေနေဆိုနေလို့ဘုန်းကြီးကပြောတာဟိုတော်တော့ကမြန်တာဘူးဒီလိုဖြစ်နေနေလို့ရပါမလားအဲမြန်လို့နဲ့တွေ့တဲ့စိတ်ကလေးကိုနည်းနည်းလေးကိုချိုးလေးကိုကြီးလိုက်အော်တို့လူခင်ဗျာဟိုသားပဲနှိမ့်ချတာပေါ့ငါကနည်းနည်းလေးစောင့်ဆိုးလိုက်မယ်ဟဲ့အဲနေ့လေသူကလည်းအော်ငါတို့စောင့်နေရတယ်ဘုလူကြီးမှာတော်တော်ကြာနေပြီဟဲ့နောက်ကလေသုတ်သုတ်လေးလိုက်လိုက်ပေါ့ကဲဆိုရင်ဥပါဒံနဲ့ခန္ဓာဆိုဒီမှာဥပါဒံတို့ဤအာယုဖြစ်သောခန္ဓာကိုခေါ်ပါသည်ပြဆိုဥပါဒံတို့ဤအာယုဖြစ်သောခန္ဓာကိုခေါ်ပါသည်နောက်တစ်ခါဥပါဒံတို့ဤအာယုံဖြစ်သောခန္ဓာကိုခေါ်ပါသည်။အေးအဲ့ဒါယောဂီတို့တသက်ရထားမဲ့စကား။မေရီကြီးမမေ့ရမဲ့စကား။
အေးအဲ့ဒါပြောပြတာဟုတ်တယ်မလားရွှေဘောင်ယူစီဒီကနီးဝယ်အပြီးမဟုတ်ချက်မခင်ရလိမ့်ဟုတ်တယ်မလားအကြောင်းမပေါ်လို့ခုသောတာပတိဘက်ကမရခဲ့သည်ရှိတော့ညာကထိုင်းပြထိုင်းနေခဲ့ရင်လေဒီဒါလေးရတိုင်းကိုဘွားမှာမတွေ့နိုင်ဘူးလားတွေ့နိုင်လားအဲရွှေဘောင်ယူစီဒီကနီးဝယ်ဒီညာလေးကပေါ်မလာဘူးလားပေါ်လာလားဩငါဘွားမှာတစ်ချောင်းလုံးကြီးနေခဲ့တာဒီဥပါဒနဲ့ခန္ဓာမနောတော့လားအကြောင်းတိုက်တိုင်းပေါ်လာလို့ရှိတယ်ဒီလိုက်ဖမ်းနေလို့ဆင်းရဲနေတာပါလားအခုမဖမ်းတော့ဘူးဟေးဆိုတဲ့ဘက်ကဖြတ်ဆိုပေါ်လာပြီးတည်သွားလိုက်အဲ့တော့တပည့်ဖြစ်တာရောက်တာနောက်ကြလိမ့်မယ်တဲ့ဆရာတော်ကြီးက။ဩသောတာပန်ဖြစ်တာကိုအရင်မသိဘူးလားသိဘူးလား။ဟိုအင်မတန်ကောင်းတာပေါ့ဗျာ။နော်။အေးသိတာမို့ရှိတဲ့တရားကယောဂီများ။အဲ့တော့ဗုဒ္ဓသာသနာပွင့်တော်ပါလာမှာကိုဟောလာမှာမကြားဘူးလားကြားရတာ။အေးခင်ဗျားတို့နှမမလွယ်ဘူးဗျာအဲ့ဒါ။နော်။အပါကရဒုက္ခကြီးပွားပြီးတရားလုံးနေလို့။အမေဒီဒုက္ခဒီခန္ဓာတော့ရှိတာမဟုတ်ဘူးဗျာ။တချို့ကပြောတတ်တဲ့သဘောလေး။တော့ဦးဇင်းမေးတယ်။ What is the ball?သဘောဆိုတာဘာလဲမေးတာလေ What is the ball ယူလို့ပြောနေတဲ့သဘောဆိုတာဘာလဲသဘောပါဆိုမှလို့ပြောလို့ရပါ့မလားမရပါဘူးဗျာဒေရှာကိုပြောတဲ့သဘောကိုညံနဲ့တိတိကျကျပိုင်းထုတ်ပြနိုင်မို့မလို့လားလို့လားမရပါဘူးဗျာပရိညာဆိုတာတခြားလားပိုင်နိုင်ခြင်းကိုပြောတာလားမရပါဘူးဗျာဂဂနာနာသိဖို့မလို့လားလို့လားမရပါဘူးဗျာဂဂနာနာဆိုတဲ့ခဏဒီထဲမှာရေးတာတော့ဂကြီးမှန်မသိဂငယ်မှန်မသိအဲ့ဒါပြောတာမရပါဘူးဗျာနာငယ်မှန်မသိနာကြီးမှန်မသိလေကားကားလို့ဆိုရတဲ့ခါကျတော့ကားငယ်ကြီးချင်းနေတတ်တယ်။ကားကြီးတွေလည်းချင်းနေတတ်တယ်။ကားကားနာတော့ကားငယ်မှကားကြီးမှသိတယ်ဟဲ့။နာနာဆိုနာကြီးမှနာငယ်မှကွဲပြားမသိ။အတန်တည်းချင်းကားကားဆိုတော့အတန်တည်းမတူဘူးလားတူလား။နာနာဆိုတော့အတန်တည်းချင်းမတူဘူးလားတူလား။အေးဒါပေမဲ့ကားငယ်မှကားကြီးမှကွဲပြားဆိုတော့သိဖို့တော့အတန်တူတဲ့အဓိပ္ပာယ်။ဘယ်ရတာနားလည်းဖို့မလိုဘူးလားတူလား။တို့ရဲ့သဘောဆိုပြီးတော့သဘောဆိုတာဘယ်အောင်ဆိုပြင်ဆက်ခန္ဓာဒီအသားခန္ဓာကြီးကဖြစ်နေတာကြီး6လုံးနေနေဗျာအဲခင်ဗျားဟိုမှာသိပ္ပံပညာရှင်တို့ဆေးရိုးတဲ့ဆရာတို့ကခင်ဗျားတို့ကျွတ်တို့တက်တယ်ဒီထဲမှာမနေ့ကလူလာလို့တဲ့ဆရာဝန်ဆိုလားဘာဆိုလားပြောနေသေးတယ်ဩဒီတရားဝင်များနားထောင်ခဲ့သူဘယ်လောက်များသိသွားမလဲလို့ဆေးချက်အောင်ပြီးဆုံးကတ်တို့ဆိုလဲကိုလည်းဘာမှပြောဣဒံမေပုံညာပဲလှုပ်လှုပ်လွှဲရတာပဲဟုတ်တယ်မလားဩအတိသိခြင်းနဲ့နားလည်သိခြင်းနဲ့အဲ့ဒါလေးကိုယောဂီတွေရင်ထဲမှာအဆရာဝန်သိတဲ့ဒုက္ခတွေနော်အဲ့တော့သိပ္ပံပညာရှင်တွေနားလည်နေတဲ့ဒုက္ခတွေဆိုအဲ့လိုဒီခန္ဓာကိုယ်ကဖောက်ပြန်နေရတယ်အဲ့ဒါတွေ့ရင် biochemical လို့ခေါ်တာပေါ့အဲ့လိုပြောလိုက်လို့လည်းဟိုအင်္ဂလိပ်လိုမသိတဲ့လူကစိတ်မဆိုးပါနဲ့ဘုန်းကြီးကြွားတာမဟုတ်ပါဘူးနော်ဟိုဘုန်းကြီးလည်းတက်တလောက်ကလေးဟိုသင်ငယ်မှုတဲ့စာလေးဆိုတော့တက်သည့်ပညာမလေးတာမဆက်ကထွက်သွားတာပေါ့ biochemical ဆိုတာအနုဇီဝဗေဒလို့ပြောတာအနုဇီဝဗေဒဆိုတာဒီခန္ဓာကိုယ်မှာဖြစ်နေတာကိုအခုဒီကဘာကြီးတို့အိမ်မှာဆလောင်းရှိထားရင်အဲ့လိုခန္ဓာနဲ့ပတ်သက်တာတွေဆလောင်းမှာချိန်လို့ရပါအနုဇီဝဖြစ်စဉ်ဆိုခန္ဓာကိုယ်ကကံစိတ်ဥရုဟာရောက်ဖြစ်နေတဲ့ရုပ်တည်းအသေးစိတ်အချက်တွေအချက်လက်တွေပေါက်ပြနေတာကိုပြခြင်းဖြစ်ပါတယ်အဲ့လိုပြနေတာတွေကဒါပေမဲ့ပေါ်ပေါ်ရွာရွာတွေအဲ့မှာ TV ပေါ်မှာထိုင်ကြည့်လို့ရတာပဲနော်ကိုယ်ခန္ဓာကိုယ်ကဘယ်လိုဖြစ်နေလဲအများကြီးပဲနော်အဲ့ဒါတွေဟာအနုဇီဝဖြစ်စဉ်ဆိုပြီးပြနောက်တစ်ချက်ကဆရာဝန်ဒီခန္ဓာအကြောင်းပို့ပြီးမသိဘူးလားသိလားမက်ဖို့နိဗ္ဗာန်နေများသူရသွားချာမရဘူးဒီခန္ဓာရောက်ခန္ဓာတို့ကျွတ်တို့လည်းသိတယ်နော်အဲ့တော့ဒီခန္ဓာတရားအတော့ရပြောလို့ဟုတ်ကရည်မာပေါ့ဟုတ်ရှိကြတော့လုံခဲ့တဲ့နှစ်ပေါင်း60လောက်တော့ဆရာတော်တပါးအင်္ဂလန်သွားတဲ့အင်္ဂလန်သွားတဲ့ခါကျတော့ဟောတာပေါ့နော်သူက suffering ဒုက္ခဆိုတာပါလဲ suffering လို့ပြောတာပေါ့ဒုက္ခဆိုတာပါလဲဒုက္ခသစ္စာဆိုတာပါလဲအခင်ဗျားတို့ဒီရှေးစကောင်းဆုံးကြီးကဒုက္ခသစ္စာပဲပေါ့နော်သားအတွက်လောရတာဒုက္ခသမီးအတွက်လောရဒုက္ခအိုးစီးပွားရေးရှားတာအမလေးရုံးတဲ့ရုံးစင်ရတာဟိုဆရာမဆိုလို့ခလေးတွေတင်ရတာဟိုးအဲ့လိုပေါ့ထက်လူကြီးကအထက်လူကြီးကပြီးအာအောက်ကတစ်မျိုးထက်ကတစ်မျိုးနဲ့အမလေးစိတ်တွေမောရတာဒါရီးပြဒုက္ခတွေပေါ့လေသူကစားတော့ဝေးရတော့အဲ့ဒါလိုဒုက္ခသစ္စာလို့သွားဟောတော့အင်္ဂလန်သွားဟောတော့သူကအင်္ဂလန်ကတကမာကဘာပြောတော့အဲ့ဒါတွေဟာတဲ့မှန်တယ်တဲ့ခန္ဓာကိုယ်ရှိလို့ဒုက္ခရှိတယ်တဲ့မရှာဖွေလို့ယူလို့ရလားတဲ့မရှာဖွေလို့ရလားလို့ကမေးရောမရှာဖွေလို့မရဘူးဟုတ်တယ်ဒီအသားရှိတယ်အသားလိမ်မအောင်ဆုံးပါပေါ့သားအတွက်သားအတွက်ကြောင်းကြပြီးတော့စားတော့လို့ရတာပေါ့အဲ့သားအတွက်ရှာတယ်သမီးအတွက်ရှာတယ်တဲ့ဒီအတွက်စေးတွေပါတယ်ခန္ဓာကိုယ်သာနေမကောင်းရင်ကုဖို့အတွက်ရှာတယ်တဲ့အဲ့ဒါကိုဒုက္ခသစ္စာပါအဲ့တော့ဒုက္ခသစ္စာပါအဲ့တော့အဲ့ဒါရင်အားထုတ်နေသမျှသမုဒိယသစ္စာဆင်းရဲမှန်ပဲလို့ပြောရင်ဟုတ်တယ်လေတဲ့ဒီခန္ဓာကိုယ်စံပရတ်လို့စတာအောင်ဂျူဝါသားကိုသမုဒိယသစ္စာမလုံကောင်းဘူးလို့ဆိုရင်တဲ့ယူရိုနိုင်ငံကိုပြန်ဟောတဲ့ဒီနိုင်ငံလာဟောတဲ့လူကြီးချောင်းလို့တဲ့ဒါပေမဲ့အဲ့ချိန်တုန်းကအဲ့ဆရာတော်နဲ့ပတ်သက်တဲ့တပည့်သားမကြီးတွေကဟာအနောက်တိုင်းနေရာရိုင်းနေတရားကိုဟောတာနားမလည်ဘူးသမုဒိယကြီးနဲ့လုံးသွေးနေတာလို့အဲ့လိုဆိုခဲ့တယ်လူစိတော့လည်းအဲ့စာကြီးဖတ်ပြီးတော့ဩဟုတ်တယ်ဒီနိုင်ငံကြီးကရိုင်းဆိုင်နေကိုလက်ခေပညာရဆိုတော့တရားဟောလို့မရနိုင်ဘူးဒီလိုပဲယုံကြည်ခဲ့
နောက်ကြတော့မှတရားတော်ကိုတကယ်လေ့လာတဲ့ခါကျတော့ဩဒီဆရာတော်မှားသွားတာကိုသိချောက်ဆက်ကောင်းတယ်နော်ဘုရားပြောတာအမှန်အခုယောဂီတို့အိမ်ထဲသွားသားတဲ့သမီးတွေမချာလို့ရမလားယောဂီတို့အခုအိမ်မှာလုံးလုံးဆဲဆိုလုံးလုံးရပါမလားဟာပဲရမလို့ယောဂီတို့ရဲ့အလုံးမစားရတာဗျာအရင်တော့ခင်ဗျားတို့ကျွတ်တို့ဥမာအခုကျွတ်တို့40ကျော်50ဟိုပတ်ဝန်းကျင်နေဆိုလို့ရှိရင်ခင်ဗျားတို့မိဘတွေကျွတ်တို့အဖေတယောက်တည်းလုံးလုံးရင်မစားဘူးလားစားရလားအခုဒီခါလေးမှာအခုမိဘတယောက်တည်းလုံးလုံးစားရတဲ့တတိယလည်းပိုင်းပါပါပါတို့တော်လည်းဦးစင်းပြောပြတာအခုများစုဟာအကုန်လုံးတမိသားလုံးလုံးလက်လုံးရှည်လုံးမှတမင်းတလုံးမစားဘူးလားဟုတ်မယ်ညင်တော့တော့ကြီးလုပ်ပြီးတော့ထိုင်နေလို့ရပါမလားတပေရမလို့ကိုမလို့ရဘူးလားလို့ရလားအဲ့လိုကာလာကိုစားဖို့တောင်းဖို့လို့ရတာကိုတမှုရသွားသစ္စာသွားခွဲလို့အဲ့မလုံးနဲ့ယောဂီတို့ငတ်သွားမယ်အေးအဲ့ဒါပြောပြတာအဲ့ဒါကိုတမှုရသစ္စာသွားမလို့ရဘူးခင်ဗျာတော့အချိန်ပြနေပါလာမယ်တော့နောက်ကြရင်အေးအခုဒါလေးတင်းတင်းလေးနည်းနည်းလေးကလုံးလေးကိုတို့ပြီးရိုက်ထားတာယောဂီတို့ရှင်လေးကိုတလုံးချင်းတလုံးချင်းရောက်အောင်လုပ်နေတာနော်တဖြည်းဖြည်းပို့ပေးနေတာနောက်ကျဆွဲပြီးအကုန်ပါတော့ဟောမယ်နော်ကျုံပါလေးခေါင်းလေးရတယ်ခင်ဗျားတို့ကျိုးတင်စိတ်ထဲမှာဟောထားမပါရီဟောမလဲဒီယောဂီတွေကအခုငါပြောလိုက်လို့ရှင်အစ်စ်အစ်စ်လို့ဖြစ်နေမှာသူတို့နားထဲမှာဘယ်စစ်တိတယ်ဒါအမှန်တိုင်းပြောတာကိုဟောတဲ့နေရာတိုင်းပါအဲတိုင်းကြီးဖြစ်တာဘာလို့ဖြစ်နေရတော့ကြောင့်အစ်စ်အစ်စ်တွေကြီးဖြစ်နေမယ်နားတော်ရတာတပြူးဆန့်ကျင်တယ်လို့ဖြစ်သွားမှကြောက်ရတယ်မနေ့လေးချော့ချော့ပြီးပေါ်ရတာနော်အဲ့တော့ကိုကတိကျစဉ်းစားတဲ့အခါမှာငါဘာဖြစ်ရင်ဘလို့ဟောရမလဲဒီစကလုံးလေးနဲ့မသိတော့ဘူးဆိုဘလို့ပြောပြတခါလေမင်းကပြောပြမင်းကဆရာမတယောက်လာပြောအေးဒီဥမာကိုဟောဖို့လို့ပဲဒါမဲ့ယောဂီနေထားကိုကြည့်ပြီးတော့တန်းဟောလို့မရလို့ဒီတိုင်းလေးတူထားခဲ့ရတာတော့ဒီလိုလေးတွေဟောနေနဲ့ပြင်ရပါဟောနေနဲ့ပြင်ရပါဒါဟောမယ်ဆိုရင်စိတ်ထဲကကျက်လာပြီးတော့ဒီပေါ်ရောက်မှအဲ့ဟောတာကျက်ထားတဲ့အတိုင်းတော်ချလို့မရဘူးအဲ့လိုဟောလို့ကတော့ဟောရုံဟောစေဒီကလည်းဟောစားတာပဲအများတို့ကလည်းကြားတာပဲဓမ္မဗျာမမဗျာယုံနာဘာသစ္စာဒုက္ခသစ္စာအေးမြဲတာမမြဲဘူးမမြဲဘူးဒုက္ခအဲ့လိုလည်းပဲသွားနေမှာပဲအေးအဲ့လိုသွားလို့ကတော့ဘာမှမထူဘူးအဲ့ဒါ leading system လို့ခေါ်တယ်နော်အဲ့တော့ leading system ဆိုတာရှေ့ကဥဆောင်နဲ့ထိုင်လိုက်ရတယ်ဘာမှမမြင်နဲ့ဘာမှမပြောနဲ့ဘာမှစဉ်းစားလည်းမရှိဘူးအခုကဦးဇင်းတို့တင်တာကဗုဒ္ဓသင်တဲ့နည်းတွေ teaching system လို့ခေါ်တယ် teaching ဆိုတာကျောင်းထဲမှာဆရာဆရာမတပည့်ကိုမတက်တော့အောင်သင်တယ်လို့တင်တာအေးမေးခွန်းရှိတဲ့ဆရာမဒီဥပမာနားမလည်ဘူးပြောပြောဒီ formula ကိုဒီ question ကိုသဘောပေါက်လို့ဆရာမကျွန်တော်ပြန်သင်ပေးပါဦးမတက်ရပြောနော်အဲ့လိုပြန်သင်ပေးရတဲ့စနစ်ဦးဇင်းတို့လည်းအဲ့လိုပဲအဲ့လိုပြန်သင်ပေးရတဲ့စနစ်မျိုးသွားတာဟုတ်ပြီနော်အဲ့တော့ဝိဇ္ဇာဝိဇ္ဇာဆိုတာဘာလဲဆိုလို့ရှိရင်တဲ့အဲ့လိုအခုပြစ္ဆုတ်ပံပေါ်လာတဲ့ခန္ဓာ၅ပါးရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတာပင်ဆက်ခန္ဓာကိုအနက်ပေးခြင်းမဟုတ်ပါဥပါဒနဲ့ခန္ဓာကိုဆိုခြင်းဖြစ်ပါတယ်အဲ့တော့စာပေမှာရူပတ္တလို့ဝေဒနာယလို့သင်ညာယလို့သင်္ခါရဏံလို့ဝိညာဏံလို့တွေ့တဲ့ဝိညာဏတ္တလို့အဲ့လိုပါဠိတော်တွေရူပံသင်ညာသင်္ခါရဝိညာဏဟုတ်ပြီနော်ဝေဒနာလို့အဲ့လိုပါဠိတွေတွေ့တဲ့အခါမှာအနက်ပြန်တဲ့အခါကျတော့ပင်ဆက်ခန္ဓာရဲ့အနက်တွေကိုမပြန်ရဘူးဥပါဒနဲ့ခန္ဓာရဲ့အနက်တွေကိုပြန်ဆိုရအဲ့ဒီမှာအများစုကဘယ်လိုဖြစ်လဲဆိုရင်အဲ့ရူပံမိခွေအနတ္တာအနတ္တလက္ခဏာတို့ထဲမှာမပေါ ူးလားပါအေးယောဂီတို့အများစုကအဲ့ဒါကိုဒီရူပက်ရူပံဆိုရူပက်ခန္ဓာအတိယုတ်ကြီးသည်အနတ္တာအနတ္တနဲ့ပြန်ပြည့်ရောအဲ့လိုပြန်လို့မရဘူးနော်အဲ့တော့မဲ့ညံကိုဖြစ်စေတဲ့အနတ္တကိုကြားရတယ်အခုပြစ္ဆုတ်ပံဖြစ်တဲ့ခန္ဓာအကြည်မှန်တို့ပါအာယုံ ద్వార တိုက်တိုင်းတိုက်တိုင်းခန္ဓာ၅ပါးတပေါင်းလည်းပြည့်ပြီတပေါင်းလည်းမပြည့်ဘူးလားပြည့်လားအခုပြည့်အခုပြည့်ပြီအခုမကုံဆုံးဘူးလားကုံဆုံးလားအဲ့ကုံဆုံးသွားတဲ့ဥပါဒနဲ့ခန္ဓာဖြစ်ပြည့်ရုံနဲ့ရဲ့အနတ်တွေကိုပေးရတာအဲ့ခန္ဓာကိုအနတ်ပေးတာလွဲတော့အဲ့ဒါမှတ်ကုန်ရောအဲ့ဒါကဘသူအပြစ်ပြောမှလည်းမသိဘူးအဲ့တော့ဘသူအပြစ်ပြောမှလည်းမသိတော့ဆရာတော်တွေလည်းအဲ့လိုဖွင့်ခဲ့တဲ့ဆရာတော်တွေလည်းသွားအပြစ်ပြောလို့မရဘူးမရတော့ဘသူအပြစ်ဖို့အဝိဇ္ဇာဘသူပဲတို့ရန်သူလို့အဝိဇ္ဇာရန်သူဘသူရန်သူတော့အဘုံရန်သူကဘသူပါလိမ့်တဏှာလားဒေါသလားအဝိဇ္ဇာအေးအဲ့ဒါပြောတာအညစ်ကြေးတကအညစ်ကြေးဆုံးမှအညစ်ပတ်ဆုံးပြီးဘသူပါလိမ့်အေးအဲ့ဒါတော့အဝိဇ္ဇာဥပေါ်ပွဲအောင်တို့ကမဲ့ညာနဲ့မရရဘူးလားရရမလားဝိဇ္ဇာဥပေါင်းပြတ်အောင်မဲ့ညံဓာတ်နဲ့မတုတ်တင်ရဘူးလားတုတ်တင်ရမှာလားလူလူချင်းခေါ်ရမှာလားဘုန်းကြီးလိုက်ရန်လို့ရမှာလားဟိုရိတ်သားရိတ်သားရန်လေးလို့ရမှာလားအဝိဇ္ဇာကိုရန်ပြူရမှာအေးအဝိဇ္ဇာကိုရန်ပြူတော့အဝိဇ္ဇာကိုတတ်တတ်တဲ့ဆရာတရားနဲ့လည်းမရဘူးလားရလားအေးအဲ့ဒါဘုရားတရားဆင့်မှန်တော့ပါရတယ်တော့ဟုတ်ပြီနော်အဲ့တော့ဒါကြောင့်အဝိဇ္ဇာကရန်သူပဲတဲ့အဲ့တော့ဦးဇင်းပြောပြစာပေမှာနည်းနည်းလေးသဘောပေါက်အောင်လို့ဆရာတော်ဒီစာပေမှာတွေကဒီလိုရူပမိတ်ခွေအနတ္တဆိုဒီမှာရူပခန္ဓာလို့ဖွင့်ထားတယ်လေဟုတ်တယ်အဲ့လိုရူပခန္ဓာလို့မဖွင့်ရဘူးအခုမြင်သေးကြားသေးရုပ်တွေကို
รูปุปาระเนี่ยขันธ์เราพ้นได้บาลงพ้นมั้ยกว่าเลยเนาะอภาขันธ์นี้อ่ะรูปะขันธ์มีเสจาเสนะจุเสยติเสที่ด้วยเสก็รูปุปาทาเนี่ยขันธ์ยากอยในช่องนี้รูปาทาในช่องนี้ปุรูปุปาทาในชาปารูปุปาธาริชาธารูปุปาธานางเอกตาเนี่ยเอากับขาวนี้แท้နာငယ်လေးနဲ့ဓာတ်ဥစ္စာလေးနဲ့ဆင်းရေချာလေးထဲရုပ်ုပါဒာနဲ့ခန္ဓာပြောကြည့်သာရုပ်ုပါဒာဟုတ်ပြီအဲ့အာယုံအရင်ကလေးကိုစိတ်ကမြင်စိတ်တွေကြားစိတ်တွေကမမြင်ဘူးလားမြင်လားအဲ့မြင်တဲ့သကုဝိညာဉ်သောတာဝိညာဉ်စသဖြင့်မြင်စိတ်ကြားစိတ်တွေကိုဝိညာဏုပါဒာနဲ့ခန္ဓာပြောဝိညာဏုပါဒာဘာလို့ခေါ်လဲဝိညာဏုပါဒာနဲ့ခန္ဓာအဲ့အာယုံလေးပေါ်လာတဲ့ခါမှာသိစိတ်နဲ့ရှင်ပြီးခံစားမှုတွေမဖြစ်ဘူးလားဖြစ်လားအဲ့ခန္ဓာမှုဝေဒနုပါဒာနဲ့ခန္ဓာလို့ခေါ်တယ်ပြောဟုတ်ပြီရူပခန္ဓာရူပုပါဒာနဲ့ခန္ဓာဆိုကြည့်ဆိုကြည့်ရူပုပါဒာနဲ့ခန္ဓာနောက်တစ်လုံးဆိုပဲဝေဒနုပါဒာနဲ့ခန္ဓာဘယ်အောင်ဆိုတော့ဝေဒနဲ့ခန္ဓာမဟုတ်ဘူးနော်ဘယ်အောင်ဆိုမဲ့ဝေဒနုပါဒာ